Hallo. Tieni Giulia là. Te sei Rooney, eh? ဒီနေ့နည်းနည်းရိုးရာများပါတယ်နေရီဤဟူကရန်ကဲတာနော်ဟုတ်တယ်စပင်ကပုံမကြတော့ဘူးစပင်นี่ရမ်းရှည်နေတယ်အနောက်ကပုံလေးရဲ့စတိုင်မိုက်နေတာအနောက်ကပုံကစိတ်ချရာကတော့ပဲပြီးတော့ပုံဒါစိတ်ချရာရိုက်တော့ပုံဟိုမှာတစ်ခုရှိတယ်အကယ်ဒမီပေးပွဲအကယ်ဒမီပေးပွဲတက်တော့ဒါအကယ်ဒမီပေးပွဲအကယ်ဒမီပေးပွဲတက်တဲ့ပုံလေးကိုလုပ်ပေးတာ၃ပုံရှောင်းနီဥယောင်နီရဲ့အုံဖွားပါတယ်နော်ဒီနေ့နည်းနည်းပရိုရာများပါတယ်ကိုယ့်ဘက်ကိုကြည့်ပြီးညစာတော့အစားတယ်ရှင်းအောင်ပြည့်ပါဆရာလေးကိုကြည့်ဥရားပြီးတော့ဘာမှတော့မစားသေးဘူးညစာမပြင်ရသေးဘူးခဏလာစကားလာပြောမဆွေမတရားမြင့်ပြူကြီးတွေအားကြဝါတယ်ဆူဆူနေဟုတ်တယ်ဒီရူရာနည်းနည်းများဝါတယ်မပန်းစုမိမိဆရာလေးအချစ်ကိုရှာတွေ့ဝါကြီးဒီနေ့เสียลอลอเซ่တော့ลอลอเซ่တော့ဖြူဖြူနေပေါ့เนาะဆက်လန်းနေမှာပြောတာเสียလीဟုတ်တယ်ไอ้ခန်းလေးရိုက်တော့လည်းအရင်ကြိုက်တဲ့ခန်းလေးပြတော့လည်းအရင်ဘယ်လိုလဲမသိဘူးကြိုက်တယ်စိတ်တူတယ်သူများခေကိုပြစ်ထားခဲ့မပြစ်ထားပါဘူးဗျာနောက်ကနေလိုက်ချော့တယ်လीနဒီဝင်းနဲ့နောက်ကမနေ့ပြန်ဆက်ပြီးရောခြေကွဲအောင်မယ်အာမိပြက်နေလို့မကြည့်လိုက်ရအောင်နာတာဗောဒီနေ့ခန်းနေမကြည့်လိုက်ရအောင်เทโรมาลาออกมาเดี๋ยวนี้อ้งพั่วสุอยู่โรเนี่ยนานหนองนานหนองยีดาเลย
ဒီနေ့ခန်းကြီးရိုက်တုံးကလည်းတအားသဘောကြတာအကုံဒီနေ့စင်းအကုံလုံးရိုက်တုံးကတအားရိုက်တော့အဲ့မှာမိုးတောက်ဦးမိုးတောက်ဦးမူးပြီးတော့တကယ်မူးပြီးတော့လဲသွားတဲ့ဟာတကယ်မူးပြီးနောက်မီသွားတာလေအာတကယ်မူးသွားတာမဟုတ်အဲ့ထဲမှာမူးသွားတာလေဇလန်ထဲမှာမူးသွားတာအပြင်မှာတကယ်မူးသွားတာမိုးတောက်ဦးအဲ့မှာအော်ရင်းနဲ့ကြောတွေဒါတွေတောက်လာပြီးတော့ဒီကိုတော့ထိုးပြီးတော့မောပြီးတော့နောက်ကိုလဲသွားတာအဲ့စင်းနေမတိအားဆိုရေဟုတ်တယ်မိုးတောက်ကကြာတနာဖို့ကောင်းတယ်ကိုကြီးစင်လင်းထက်ရေနေကောင်းပါတယ်ကိုကြီးဒီနေ့အစီအစဉ်မရှိဘူးတက်တက်ကိုလွင့်ကျင်လို့နန်းတော်ညစာမစားသေးဘူးนี่เลซ่าเนเน่ลีเว้ยนี่เลซ่าเนเน่เว้ยซ่าดิทีนี้จนเราหว่าอเปนนี่อเปนไซฟูอเปนนี่ลงนี่ลูกแล้วทีนี้จี้นี่เนี่ยอาจารย์ชงคันลีดิสรเอาเนเน่โกไจ้ได้อคันสุบิเมลิだแม้ตบอจ่ายล่ะไม่ติดสุบิแล้วประมาณเนาะจนไลฟ์ฟลูเนี่ยปုံเต็นเนี่ยสรเอาปะเนาะโหตะนี่ฟีดแบ็คลีเปลี่ยนติเซนเนาะจนเนี่ยစစ်ကြီးရဲ့သဘောပေါ့နော်အစစ်ကြီးရဲ့သဘောဆိုတာအကြားကျင်တဲ့သဘောပါဒီနေ့ဆိုရင်ကျွန်တော်အရန်ကြိုက်တဲ့အခန်းလေးပါသွားတဲ့အတွက်အမအစီအစဉ်လည်းမရှိဘူးကျွန်တော်ဟိုအပင်လေးလုံနေတဲ့အတွက်လေကျွန်တော်ရေလည်းမချိုးရသေးဘူးနည်းနည်းချိုးပြန်အဲ့ဒါခဏခုနကြည့်နေနဲ့နည်းကြားကျင်လို့ဥရားနဲ့ကိုယ့်ဘက်ကိုကြည့်ပြီးပါလေဦးကိုယ့်ဘက်ကိုကြည့်ပြီးဩလက်တီအောင်ရှောက်လို့ရှက်ကိုရှက်ကန်းနဲ့ကိုယ့်ဘက်ကိုကြည့်ပြီးရှက်နေပြေမှာလူပြိုကြီးဖြစ်မလားမသိဘူးအဲ့ဒါကိုကြည့်သူတို့ရိုတာကိုကြည့်ပြီးကွာဟေးဆိုအမကိုမလုတ်ခဲ့ကိုမဟုတ်တာကြာနေကိုကောင်းမလို့ရောမသိပါဘူးကိုမလုတ်ခဲ့သလိုပဲလက်ကြီးကြိုက်ရအဲဆိုပြီးအော်ကြည့်တယ်မိုးတောက်ကြည့်အောင်မဟုတ်တယ်မိုးတောက်ဘက်မှာတနာဖို့ကောင်မိုးတောက်တုံးကလည်းကျွန်တော်အဲ့ဒါတကယ်အဲ့ဒီနေ့စင်နေကောင်းမှတ်တရပဲမိုးတောက်တုံးကလည်းအော်ရင်းနဲ့အဲ့လိုမူးပြီးတော့နောက်ကိုမျက်ဖြူတွေပါလမ်းမလို့ဖြစ်ပြီးလဲသွားတာအဲ့ဒါကတ်လိုက်လို့တော်တယ်နော်ထပ်အောင်ကျွန်တော်မရတော့နောက်ပြီးအဲ့လဲခွင်းထဲမှာ၃ယောက်စင်းဆိုလို့ရှိရင်လည်းကျွန်တော်ရိုက်တဲ့သူတွေရောမင်းသမီးတွေပို့ဆိုတာပေါ့နော်မင်းသမီးတွေကြတော့ဟို၂ယောက်လုံးဟိုမိတ်ကပ်တွေပါနေအာဟိုးနေအဲ့ကြီးတော့တာလေခဏလေးပြေးသွားကျွန်တော်အဝေးရရိုက်တာပဲအဲ့ဆိုလဲခွင်းကြီးထဲမှာနေရီပူဒါပေမဲ့အဲ့မှာတခုကအေးရတညံကန်ကောင်းသွားတယ်အေးတော့လေနည်းနည်းပူပင်မဲ့လေနည်းနည်းနေလို့ကောင်းတယ်ဒါပေမဲ့အဲ့စင်းလေးဆိုလို့ရှိရင်နောက်ပိုင်းစင်းနေအကုန်လုံးနည်းနည်းအဲ့လိုမျိုးအမှတ်တရလေးအများကြီးပဲအခုဒီနေ့အဲကိုကြိုက်တယ်ဆိုပေမဲ့ပေါ့နော်ကိုကြိုက်တဲ့အခန်းတွေများတယ်ဆိုပေမဲ့အဲဘလို့မျိုးလေးကြိုက်လဲဆိုတော့ကျွန်တော်တည်ကျင်လို့အားနဲ့အစစ်တမရှိပဲလွှင့်လိုက်တာပေါ့နော်ဒါပေမဲ့အခုချိန်ကဒီနေ့ကကျွန်တော်ညစာပြင်ဆင်ရမယ်အချိန်အောက်မှာကိုကစောင့်နေဒါပေမဲ့ကျွန်တော်ဟိုမစားနိုင်သေးဘူးအားတလော့ဆယ်ပြောပြီးတော့ကျွန်တော်အချိန်ကကြတော့ကိုရိုက်တဲ့ကားကြီးကိုပြန်ကြည့်လို့ကြိုက်တဲ့အခန်းနေဆိုလို့ရှိရင်ကျွန်တော်အဲ့လိုမျိုးကြိုက်တယ်ဆိုတော့ကိုကတော့ကျင်တတ်တာပေါ့နော်လိုအပ်ချက်တွေကတော့ရှိဟိုပညာရှင်တွေကြည့်မယ်ဆိုရင်တော့အများကြီးတော့ဘာချက်တီရောရှိမှာပေါ့ဒါမဲ့ကိုကကြိုက်တယ်ကိုကြိုက်ပြီးကျင်နဲ့နေရဲ့အခန်းနေဆိုလို့ရှိရင်ပရိတ်တဲ့ feedback ကိုလည်းဟိုကြားကျင်တာပေါ့နော်ကိုလုတ်ခဲ့တာလေးဟိုကိုရင်မကောက်ပေါ့နော်နောက်ကိုရလူတွေအကုန်လုံးပင်ပန်းခဲ့တာလေးဟိုအမှတ်တရဖြစ်ပြီဒီနေ့ဆိုအဲ့ပင်တရအခန်းလေးဆိုလို့ရှိရင်အရန်တတိရတာအရန်မင်းသမီးဆိုလို့ရှိရင်လည်းမင်းသမီးနဲ့ခိုင်စုံနဲ့ဆိုလို့ရှိရင်လည်းဆိုင်ငယ်မှောက်သွားတာဆိုင်ငယ်မှောက်သွားသူတို့ဆိုဒဏ်ရာရောင်ရတာလေအဲ့နေရာကြည့်တော့တာလွယ်တာတကယ်တမ်းဂုံးမွန်တက်ကတာလည်းမလွယ်ဘူးခိုင်စုံဆိုလည်းအမှဒဏ်ရာရဆိုင်ကယ်မှောက်သူတို့နှစ်ယောက်တနာပါအဲ့တော့ခြုံတော့မှဆိုင်ကယ်နှစ်ယောက်မှောက်သွားတဲ့အခန်းလေးတွေအဲအခန်းဆိုင်ကယ်မှောက်တဲ့အခန်းတော့မပါဘူးပေါ့နော်ဆိုင်ကယ်မှောက်သွားတာတွေနောက်အဲ့ကျွန်တော်တို့ရိုးတဲ့ဟာတွေဆိုလို့ရှိရင်လည်းအဲ့တပိတ်အောက်ကြီးမှာအရန်လှပြီးအကုန်လုံးအေးနေတာကျွန်တော်တို့ဆိုကျွန်တော်တို့နေမကောက်ရိုက်တဲ့တစ်ဖွဲ့လုံးအေးစိတ်နေတာပေါ့နော်ပြီးတော့အဲ့တုန်းကဆိုလည်းပြောရတဲ့စကားတွေစကားလုံးတွေ dialogue တွေအစားအရန်ဟိုတပိတ်အောက်မှာပြောရတဲ့စကားလုံးတွေစကားအတော်လာတွေအစားတအားသဘောကြတာလေไอ้ซีนนี่หมัดตาย้ายตรงอ่ะเลยตาไอ้จิ่นน่ะเนี่ยวะเนาะเออมุโหลคอมเมนต์ยิโกอนิเนี่ยจี้รู้สิยังจิ่นน่ะตาวะเนาะอะกูแลอะล่ะจี้นี่เนี่ย
စကံလုံးတစ်လုံးချင်းစီသွားတာရဆာတဘောတဘောကြပြီးတော့ကြိုက်တယ်တဘောကြရဆိုတော့ကျွန်တော်ပြောတာမဟုတ်ပါဘူးဒါ sacred sacred ကရေးတာလीစခရစ်ကောင်ဟိုရေးတာဒါလीကောင်းတော့အဲ့ဒါလीကြည့်ပြီးတော့မူပျော်ပြီးတော့လीအဲ့ဘလိုများဟိုပြောမလဲဆိုတော့ကျွန်တော်နည်းနည်းတီးကြင်လို့လွှင့်ကြည့်လိုက်တာဒီနေ့နည်းနည်းဒီနေ့အစားမစားတယ်မင်းနည်းနည်းပြုံနေဒီနေ့အိုက်ဆင်းလေးကြီးလိုက်တဲ့အချိန်မှာဟိုကို့အနေနဲ့ဆိုရင်တော့ကြိုက်တာပေါ့နော်ဟုတ်တယ်ဒီနေ့ဟုတ်တယ်အမကြီးအမပါစုကြီးအမေမေအမကြီးဒီနေ့ကိုကြိုက်တဲ့အခန်းတွေဆိုတော့မိုးတောက်ပဲကြီးလိုက်တဲ့အခန်းမှာလည်းအရင်ကျင်နေနေရဆိုတာဟိုတန်ပုံမှာကိုဟိုတက်မှတ်ထားတလောက်လေးပေါ့နော်ရောက်တယ်လို့ပဲဟိုရောင်နှီးပတ်ကြည့်ရောရောင်နှီးကိုသဘောကျတယ်ဆိုတော့အဲ feedback လေးလို့ကျွန်တော်အားနဲ့ကျွန်တော်ဒီနေ့အမပုံမှန် live လွှင့်လို့ရှင်နေပြင်ဆင်တယ်လေဒီနေ့ဘာမှမပြင်ဆင်ဘူးဒီတိုင်းလွှင့်ကြည့်လိုက်တာအမှန်အခုစားမယ့်အချိန်မစားသေးဘူးဒီနေ့ကကျွန်တော်စားဖို့အမဆင်းလုပ်ပြရမှာဆရာလေးတို့ဂရီတောင်မိတ်ပါတယ်ဟုတ်တယ်နန်းနဲ့ခင်ကိုလည်းကြောင်ညာဝင်နေနှစ်ယောက်လဲနေအောင်ရောက်ကင်မရာဝင်ဩဟုတ်တယ်ဗျာနန်းနဲ့ခင်ကိုကြောင်ညာဝင်သွားတာအဲ့မှာထားကျွန်တော်ကိုယ့်ဘက်ကိုကြည့်ပြီးတော့ကိုကကိုအဲ့လိုကြည့်ပြီးအန်ကျိတ်ကရတာဆိုနည်းနည်းရှားတယ်ဒီနေ့ဆိုလို့ရှိရင်ကြည့်ပြီးတော့လေဟိုဥရီရားပြီးတော့နန်းလဲနန်းလာရောကြောင်ညာဝင်သွားတော့ဟိုဖြစ်တော့ဖြစ်ပါတယ်တော်တော်များများကျွန်တော်ကာရီတော်တော်များများပြန်ကြည့်ရပါတော့ဟိုတော်တော်များများပြန်ကြည့်ရဟိုဘယ်လိုပြောရမလဲကြည့်လို့ရှိရင်အခုဒီကားပဲရိုးတဲ့ဟာကြီးများလို့လားမသိဘူးမသိဘူးရိုးတာကြည့်ပြီးဒီနေ့နည်းနည်းပြော်သွားတယ်တော့အပြင်မှာတစ်ခါမှမရိုးဘူးတဲ့ဟာကိုဇလန်းထဲမှာလောက်ရတော့လေအပြင်မှာအဖြစ်ရှိအောင်မဟုတ်ဘူးလေအခုချိန်ထိအဖြစ်မရှိတော့အပြင်မှာမရိုးဘူးလေမရိုးဘူးတော့ဇလန်းထဲမှာလောက်နေနေဥကေရာနဲ့အပြင်မှာဒါအဖြစ်မရှိရမင်းတော့အကြောင်းမို့ပါအခုအားလုံးကြိုက်တယ်ဆိုတော့ကျွန်တော်ဝမ်းသာပါတယ်အကြောင်းမို့ပါနော်ပုံမှန်ခုနကဆိုကျွန်တော်ဟိုဆရာလေးကရန်ရိုးတယ်အောင်လေးရေဟုတ်တယ်ကိုလည်းဘာမှမစားသေးဒီနေ့ကိုကိုအဲ့ခန်းလေးကြည့်ပြီးကျင်နဲ့နေရတယ်အခုစားတော့မစားနိုင်ဘူးနည်းနည်းပြောအမအားလုံးလောက်ကြတာပေါ့နော်တစ်ဖွဲလုံးကျွန်တော်လောက်ခဲ့တဲ့ဟာလေးဟိုအစာအဆုံးစားလေအဆုံးအားလုံးတောင်းပြီးရှိတယ်လောက်ထားတဲ့ဟာလေးအကောလုံးကြည့်ပြီးဒီနေ့တော့နည်းနည်းကျင်နဲ့တောင်းပေါ့ဟိုနေ့တွေကလည်းကျင်နဲ့ပါတယ်ဒါပေမဲ့ဇက်အသွာလာရဇက်တန်မိုးရဇက်အချိန်အနေအမြင့်ရဆိုလို့ရှိရင်ဒီနေ့ကဇက်ကိုဘာမဲ့ပြောဟိုဇက်တံမိုးတက်လာဇက်ကိုဆွဲခေါ်သွားတာအာမျိုးကိုကိုဆိုင်ရေးကျေးဇူးတင်ပါတယ်ကိုကြီးကပြိတ်သက်ပါတော့ပြောပြီလေဗျာမောင်မောင်ဝင်းကြီးရိုဘိုရှက်သေးလားငါမောင်လေးဟုတ်တယ်မှာရှက်နေရဆိုတာလေကျွန်တော်ကရိုက်တုံးကကျွန်တော်အဲ့လောက်မရှက်ဘူးအဲ့ရိုက်တုံးကအဲ့စိတ်ဖြစ်နေရလဲပါတော့ဗောနော်အဲ့စိတ်ဖြစ်နေရဆိုတာအဲ့ရောင်နေဦးစိတ်ဖြစ်နေရမိုးတောက်တုန်းကလည်းကျွန်တော်ဒေါသကြီးထွက်ပြီးအတုံးကအဲ့တုံးကတိုက်တိုက်ဆန်ကျွန်တော်ကဒေါသထွက်မယ်ဆိုဒေါသထွက်ဖို့ကံပါလာလားမသိဘူးအဲ့လိုဒေါသထွက်အဲ့လိုမျိုးလေးဆိုတော့ကော့တီဖြစ်နေတော့နည်းနည်းဒီနေ့ဆိုတော်တော်ကျဉ်တတ်တယ်နည်းနည်းကြည့်နေနေအဲ့လိုအေးဟိုဥရရားနေအပြင်မှာအဖြစ်မရှိဘူးဟုတ်တယ်ကျွန်တော်အပြင်မှာအဖြစ်မရှိအပြင်မှာအဲ့လိုမရိုတတ်ဘူးဗျာအဲ့လိုမျိုးစကားလုံးလေးရှိဟိုဖြည်းဖြည်းလေးနဲ့လေအဲ့လိုမျိုးသူများတယောက်ကိုအဲ့လိုညူဘီကျွန်တော်မပြောတတ်ဘူးအထဲမှာကိုယ့်ဘက်ကိုပျော်ကူနာကြည့်နေနေနေကိုယ့်ဘက်ကိုဥရလာဟုတ်တယ်အပျော်လွန်ပြီးတော့ဗိုက်ပြည့်နေတယ်ပဲပြောရမလားမသိဘူးအပျော်လွန်တာတော့မဟုတ်ဘောနော်ဟို certified ဖြစ်တာပဲကျင်းတယ်ဘောနော်ကိုဒီနေရတာလေးပပ်ပစ်မှာအဖြစ်မရှိအဲဟုတ်ပါဘူးပြောပြတာပါပပ်ပစ်မှာအဖြစ်မရှိတာပြောမှာပပ်ပစ်မှာအပြင်မှာကြတော့လေဟိုအဖြစ်တော့ဘယ်ရှိမလဲနော်ဒါအပြင်မှာအဖြစ်မရှိရဲ့လူတွေအပြိုကြီးတွေလူပြိုကြီးတွေတိမပါဘောဆိုတော့ဒီနေ့ကြည်ရနည်းနည်းအဲကျန်တော့ပျော်လို့ပါအာကိုရေးကိုညီနိုင်တမီးလေးကရန်အားပေးနေအောင်ကျေးဇူးတင်ပါတယ်ကိုရေးအဲ့စကားလေးတစ်ခုမဲ့ပျော်သွားပြီမောင်လေးကအဲ့လိုပြောလေအမတို့ကမကြည့်ဘာလို့မကြည့်ရလဲအမရဲ့မျက်စုဟုတ်တယ်
ကြည်နေနည်းနည်းပြောနေသူရအောင်နဲ့ကိုရောင်နေရိုးပြဒီလိုတော့မရိုးတတ်ဘူးပြအခုတငယ်ချင်းနေနဲ့ကျွန်တော်တငယ်ချင်းနေဆိုအန်အောင်မှာသူတို့နဲ့စကားပြောရင်ဆိုတခါမှအလိုညောင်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 အမ်လောက်တက်ဖို့ကျွန်တော်အဲ့လိုပြောဖို့တော်တော်ရှားတယ်ဆိုတော့ခုနရောင်နေဦးပြောရကြည့်ပြီးဦးလေးရကျွန်တော်အရှိကားမှာတခါမှအလောက်ကြည့်လေး easy clear လေးလောက်ပြီးတော့လို့မပြောဘူးအရှိကားတွေတော့မလေးဟိုစိတ်ချင်မှာမှာတော့ကြာတမီးစားဆိုပြီးခုချင်းတွေ့ရဲ့အချိန်မှာခင်ရယ်ကိုရယ်လောက်ပဲလေဘယ်ပြောရဒီမှာကြာဟိုမှာစိတ်ချာချစ်ပြီးသားပေါ့နော်ဒီမှာကြာတော့ဟိုချစ်ခါစားလေချစ်စခင်စားကျင်တာကစားအစွဲအဲ့လိုမျိုးအပြင်မှာလည်းမဟုတ်ဘူးဟင်းဟင်းဟုတ်ပါမလားတဲ့ဟုတ်ပါတယ်ဗျာအပြင်မှာရိုးတက်ပါတော့ဒီလောက်ထိကိုကိုကိုကြည့်ပြီးဦးမရတော့ဘူးပြမအဖြစ်မရှိတော့ဒီဇင်ဘာတဲ့အပြင်အဲ့လိုကြီးအဲ့လောက်ကြီးလည်းမဟုတ်ပါဘူးကိုကျင်နေတာပြောတာပါကျွန်တော်ကကိုအရှိကကားလေးဆိုလို့ရှိရင်ဘယ်နှခောက်ဘန်းမသိဘူးကျွန်တော်ပြင်ပြင်ကြည့်တယ်ကိုအားနဲ့ချက်ရှာတာပေါ့နော်ဘာလို့လဲဆိုတော့ဘယ်တော့မှကျွန်တော်တို့က perfect ဖြစ်မှာမဟုတ်သေးဘူးလေအများနဲ့စူးစမ်းနေရမှာဆိုတော့အားနဲ့ချက်ကရှာရတယ်အမြဲတမ်းပြန်ပြန်ကြည့်ရအမုံမတီဆိုဘယ်နှခောက်မှန်းမသိဘူးအမုံမတီကြည့်တာကြိုက်တာလည်းပါတယ်အမုံမတီဘောနော်အဲ့ဆိုကျဲနေဟိုင်လည်းကြိုက်ပါတယ်ဒီကားလေးဆိုလို့ရှိရင်လည်းတနည်းနှစ်ခေါက်လောက်ပြင်ပြန်ကြည့်ရကိုအားနဲ့ချက်ရှာတာပါဒီကားအားနဲ့ချက်တိမှဟိုပြင်လို့ရမှာဆိုတော့လीဟုတ်တယ်ဇက်ရှင်ပြင်လာပြီတဲ့အနီဝင်းဝင်းနားလေးမှာမိုးတွေရွာနေရလို့ပြောခရူးဆိုင်ကြပါကျွေးထွန်းဟုတ်ကဲ့ပါအဲကျေးဇူးတင်ပါတယ်အားလုံးကကြိုက်တယ်လို့ပြောတဲ့အတွက်ပေါ့နော်ကျွန်တော်အဲကြောင့်မို့အဘာမှမစားခင်အဲ့လိုမျိုးလေးကြားဝါလို့ရှင်ဟို PPD ပေါ့နော်အဲကြောင့်မို့ခေါင်းတော်မပြီးနာအဲကြည့်ပြီးကြည့်နေနေချက်ချင်းထားပြီးတော့ခုနဘာမှပုံမဲတင်မလို့ပဲဟုတ်တယ်ဒီကားအရိုးဆုံးပဲရွှေကြီးသုံးဖြိုးရေးတဲ့လိုင်းလွင်ပြီးကြွားတာမဟုတ်ပါဘူးအပြင်မှာမရိုတက်လို့မရိုတက်လို့ပြောရောင်နီစာစိတ်တွေမောပြီးမိုးတောက်ကြည့်အောင်ရောင်နီစာစိတ်မောနှစ်ခွဖြစ်နေတာဟိုပြေးရမလို့လို့ဒီပြေးရမလို့လို့အဲ့တုန်းဆိုလဲစိတ်မောတယ်ပေါ့နော်ဟိုမေပြူပြူနဲ့နည်းနည်းအစ်စကလီဖြစ်သွားတဲ့အချိန်ညာအစ်စကလီမဟုတ်ပါဘူးနည်းနည်းများသွားပြီလေအစ်စကလီထက်ကျော်သွားပြီဆိုတဲ့အချိန်ညာတော့ရှေးဘက်ကိုကြာနည်းနည်းပြန်လျှော့ရတာအဲ့လိုမျိုးခံနေဆိုမောပန်စုမေမေဟုတ်တယ်အောက်မှာအကိုကဘိုက်စာနေပြီဒီနေ့ကျွန်တော်ကသူ့ဘာမှမချက်နဲ့ကျွန်တော်ဒီနေ့စပဂက်တီလုပ်မယ်ဆိုပြီးတော့ဟုတ်တိပတိပစ္စည်းတွေဝယ်ထားတယ်ဟုတ်တိပတိပစ္စည်းတွေဝယ်ပြီးတော့အဲတူက9နာရီလောက်က6နာရီခွဲလောက်ကကျွန်တော်ကပါမုတ်ကျန်းလေးနည်းနည်းလေးပါမုတ်ကျန်းလေးတစ်ဖက်တစ်ဖက်စားတော့အဲတူကနေလောရောလုတ်ဖြစ်မှာမလားဆိုပြီးအားနဲ့စပဂက်တီလုတ်မယ်8နာရီထုံးလုတ်မယ်ဆို8နာရီကနေပြောခဏလေးပုံတင်မယ်8နာရီ55ဆိုပြီးအားနဲ့8နာရီ55နေပြောနောက်ဆုံး live ခဏလေးလို့နာရီခွဲလောက်ပဲလွှင့်မယ်ဆိုပြီးတော့လွှင့်နေဆိုအဓိကဟိုအဲ့လိုမျိုးလေးကြားကျင်တာပေါ့နော်တဲတွေဥတွေရားနေပြီဟုတ်တယ်စူးစူးနေရဲ့မိုးတောက်ကတနာဖို့ကောင်းတယ်သူကလည်းအချစ်မရှိချောက်အချစ်မသိချောက်ဘောနော်အဲ့လိုဆရာလေးတအားမဆိုးပါဘူးမိုးတောက်ရှော့ဖြစ်သွားတာလေခုခုနကတော့ပြောပြလိုက်ပါတယ်မိုးတောက်ရှော့ဖြစ်သွားကျွန်တော်တကယ်ဘယ်လိုပြောရမလဲမူးဝါတာလေစိတ်တူရာဇာပိုင်းစွတ်တူပလိုက်တာပေါ့နော်အဲ့လိုမျိုးမိုးတောက်ဘယ်လိုဖြစ်လဲဆိုတော့မိုးတောက်စင်းနေရိုက်ပါများတော့မိုးတောက်စိတ်ဖြစ်တယ်ရောင်နီးစင်းနေရိုက်ပါများလို့ရှင်စိတ်ကရောင်နီးလိုမျိုးပျော်ပျော်နေတတ်တယ်ရောင်နီးတွားလာတယ်မှာပဲမျောနေတာပေါ့နော်မိုးတောက်ရိုက်ပြီဆိုလို့ရှင်ကိုလူကလေသူများရင်နဲ့ဟိုပြောရဆိုရတာစဘယ်လိုပြောရမလဲជីជីပြူပြူမရှိဘူးဘယ်သူနဲ့မှလည်းစကားလည်းတိတ်မပြောချင်ဘူးအဲ့လိုမျိုးရောင်နီးကြတော့လေအဲ့လိုချစ်ချင်းမြတ်တားပြေဝရတယ်ရောင်နီးကိုကြည့်ရတာ
အဲအဲ့လိုမျိုးပေါ့နော်မူးကအဲ့ဒီနေရာဆိုအမှတ်တရပဲ easily ဆင်ဟုတ်တယ်လေဟိုဟာနဲ့အဲ့ဆိုညီမမကြည့်လိုက်ရလို့မမျက်စုလားဘယ်သူလဲမသိ easily ထက်အဆင့်ထိကျော်သွားပြီပေါ့နော်ဟိုဟာနဲ့ကဟိုဘယ်သူလဲမေးပြူပြူနေရအမွာကိုမြင်နေတဲ့အချစ်ဟောင်းလေးကိုလွှမ်းနေအောင်မလေးကိခိုင်ချမ်းမြင်တက်ကတော်တော်ကြီးသွားပြီဆိုတော့အကျုံကြီးနေနေလေနည်းနည်းလေးမိုးတော့ကိုက2ယောက်စာလောက်ကတော့2ယောက်2ယောက်နေရာနေခံစားပြီးတော့မိုးအကျုံကိုချစ်စွာပါလေဆိုပြီးတော့တင်ကြည့်လိုက်တာပေါ့နော်နည်းနည်းစိတ်နောက်ပိုင်းမှာနည်းနည်းလေးမုန်းကျသွားတယ်ကိုရာဆိုရင်ဆိုရဲစိတ်နေလေရိုက်တွန်းလာတိတ်ပြီးတော့မသိခဲ့တာအခုကြည့်တော့ချိန်မှာပို့ပြီးတော့အာငါသာဆိုရင်ဆိုရဲစိတ်နေပေါ့နော်ဟေဝေးအခုမှမြင်းကြံပြန်ပါလားချောမဆူအမလီအားအဲ့တော့နဲ့အာမီနိတ်ဒီဆုံးတော့အာမီနိတ်ဒီဆုံးလို့တဲ့မန်းနေကြော်တာမဟုတ်ပဲကျွန်တော်ကလေဖတ်နေနေအပေါ်ရောက်ရောက်သွားတာအဲ့ဒစီဖြစ်တယ်ပြောဘာမှမသိဘူးအားကြီးကကင်တီတာဝင်းစန်ဒါမိုမမီလာယောင်စပက်ဂတီကချရာမြင်တယ်ဒါမဲ့ညစာဟုတ်တယ်မှချရာတော့မြင်တယ်စပက်ဂတီရဲ့ပစ္စည်းလက်အဆုံရှိရလှုပ်ဖို့လည်းရှိတယ်အဒီနေ့နည်းနည်းကျွန်တော်ကဘာဒီလှုပ်ရှုပ်လို့ရှုပ်နေမှမသိဘူးရုပ်ရှင်ကားတော့ကိုကအမြန်ကြည့်ဒီနေ့ feeling ကလည်းဒီနေ့နည်းနည်းအပင်လေးစိုက်ချင်တာအပင်လေးစိုက်ချင်တာမဟုတ်ပါဘူးပန်းအိုးလေးနည်းနည်းအခန်းလေးထဲမှာနည်းနည်းလေးအဲ့လိုလေးလို့အဲ့အဲ့ feeling လေးရနေတော့အဲ့ဒါကြောင့်ဒီနေ့အပန်းအိုးလေးကြီးလှုပ်နေရတဲ့နည်းနည်းသိပါဘူးစိတ်ထဲမှာနည်းနည်းជីជីနူးနူးလေးဖြစ်တော့အဲ့အပင်လေးထလုံးနေNo, sorry ပါဒီနေ့ရုပ်နည်းနည်းမပြည့်မစင်နဲ့လွင်လာရတာတိခတ်မိကြည့်ကြပါငါကအတန်တမျိုးဖြစ်နေမှာအေးအေး तू ပြောပါမယ်ဟုတ်တယ်အတန်တမျိုးဖြစ်တာမဟုတ်ညီမလေးခုနအခက်နေကြည့်ပြီ तू ကအင်းအင်းအင်းအဲဖြစ်နေ sorry sorry ဟိုနေရာလို့မဖြစ်ဘူးဖြစ်နေအခုလာနေရဲ့စကားမှာစသိန်းမှာဘသူနဲ့ညာလဲတဲ့ပြောပြောင်းอีพิวจุลายพงเนี่ยอีพิวဆိုอพิวบ่ฮะအောက်ကလည်းဖြူဖြူဟာအဖြူလေးဖြူလေးများနေထေးຫນွယ်ထေးຫນွယ်ဆိုကထေးຫນွယ်ဖြူပေါ့เนาะ sorry ပါ sorry ပါဒါအပြင်မှာအဲ့လိုွှွှ่นနောက်ကနေကျင်တာအဲ့လိုမျိုးဘရိုဒါဘရိုရက်ခံလေးရကျင်တာမှုအပြည့်ပဲမောင်လေးကျေးဇူးတင်ပါတယ်မအေးကိုမပြောတော့ပျော်တာပေါ့เนาะအဲ့ကအပြစ်မှမလို့ဘူးတော့အခုထပ်ပြောအောင်ပြောပါကြီးအဆင်ပြေပါမလားဆိုရင်မမေဆွေစင်အေးဝါအေးဝါကိုမအိပ်ဖြစ်အမှန်တမ်းပြောရင်ဒီနေ့အိတ်အိတ်ငိုင်နေပြီစောစောအိတ်မယ်ဆိုပြီးတော့အော်မေဝေမတိတော့ပါဖုန်းခေါ်ရတာဟိုဖုန်းခေါ်ရနေလိုက်မယ်မနက်ဖြန်10နာရီ15အော်ဟုတ်တယ်မနက်ဖြန်ကျွန်တော်မနက်ဖြန်ခစ်တပြုံမီမှာမနက်10နာရီ15မှာခစ်တပြုံမီ live interview လုပ်ဖို့ရှိပါတယ်မနက်ဖြန်ကျောင်းမှာကြည်ကောင်းလွင့်မှာတော့ကြည်ကောင်း live ပြောပါတော့မယ်စောစောစီဖျားစောစီဖျားဖျားကတ်ဆရာရှိရကတ်ဖျားရှိခိုးပြီးရင်9နာရီကျော်10နာရီ15လောက်ဆိုပြောလို့ပြောပြီးပေါ့နော်အခုကြာတာနေနေအချင်းမှုတို့စောကတိအောင်မလုပ်ချင်တော့အောက်မှာအကိုကတော့တော့ပေါ့နေတော့မပေါ့ပါဘူးချင်းသားထောင်းနေအမှန်ချက်မလို့ဆိုတဲ့ဟာကိုမချက်နဲ့ကျွန်တော်လုံးမယ်ဆိုပြီးသူပြောတာဆောင်းနှင်းဖြူမြင်ရကြတော့ပိုချောလာမချောပါဘူးမရဲ့ဒီနေ့ကကိုကိုကိုကြည့်ရတမျိုးကြီးဖြစ်နေဟာအတန်ပါဖြစ်နေလို့အတန်ဘာမှဖြစ်ပါဘူးเอวียောက်มาเปียงปลีอ่ะเปลี่ยนจิอ่ะซินตันนาเมี่ยงไม่จิเยจิเยบ่ผิดโหลเลยไม่จิเยจิเย
7 minutes ရှိပါတယ် 27 minutes ဆိုတော့စားပြီဘူးအစားလည်းမစားဘူးဒီအဲ့အဲ့ကတော့အိပ်ပါတယ်ဘာလို့လဲဆိုတော့မနေ့အစောကြီးထပြီးတော့ဖျားဆွန်းတော့ကပ်ဖို့လောက်ရဆိုတော့အစောကြီးတော့ထားတယ်စစ်စင်းနဲ့မြမင်းတူတဲ့အပိနေပါတယ်ရုပ်ဝေထွန်းအမေကကြည့်မိုးတဲ့ဆရာလေးဆိုပြီးတော့ဆရာတစ်တော်လေးတကယ်ကြွေတော့ရတာကျေးဇူးတင်ပါတယ်တစ်တော်ကလည်းညမှန်တော့ရိုက်ကြည့်အောင်မယ်ဆိုပြီးတော့ရိုက်လိုက်တာနောက်ရကြပါဆောင်းကားရဲ့ဟုတ်တယ်။ရောင်နှီးဆောင်းရဲ့လို့တော့လည်းမဟုတ်ပါအဲဘယ်လိုပြောရမှန်းတော့မသိဘူး။ငယ်ဘွားအမွာကလေးတွေကအမွာစစ်တွေဟုတ်တယ်အမမေခိုင်လက်ဟုတ်တယ်မငယ်ဘွားကလေးလေးနှစ်ယောက်ကအဝါလေးမုံဆွဲထဲမှာပါတဲ့ကလေးလေးနှစ်ယောက်အရှမ်းတော်တဲ့ကလေးလေးတွေလေမိုးတော့မနေ့ကလည်းဇက်ရှင်ရောက်ကောင်းတယ်မိုးတောက်မရှိတော့ဘူးမိုးတောက်ဘာဖြစ်သွားပြီလဲမသိလူချင်းချင်းတော့မှလာမိုးတောက်နဲ့ရောင်နှီးလူဖြစ်လာမယ်မသိနော်မိပြပြကလည်းရောင်နှီးကိုချက်သွားပြီအိမ်ကမြရတဲ့ဆရာလေးခမ်းမှုကြည်တာကျေးဇူးတင်ပါတယ်ဗျာ TikTok ရိုက်ပါအောင်နဲ့ဟုတ်ရိုက်မယ်ရိုက်မယ်ဆိုရင်ဒီညနည်းနည်းစူးစမ်းကြည့်လိုက်အောင်မယ်ဒါပေမဲ့နက်ဖြန်ကစောကြီးလဲ live လို့မရှိရဲ့ဆိုတော့လေဟော sorry 7:25 မှာပါခစ်ခစ်လေးဟုတ်ကဲ့ပါအမမေလာရောင်ရင်ဆရာလေးရဲ့ချစ်ဖို့ကောင်းနေကျေးဇူးတင်ပါတယ်မိုးတောက်ကဘာဖြစ်သွားလဲဆိုတော့မနေ့ဖြန်မှကြည့်ပါတော့နော်မိုးတောက်လည်းတနာပါတယ်ဘာဖြစ်သွားလို့ဖြစ်ပြီနောက်ဖြန်ရောင်နီရောမိုးတောက်နောက်ဖြန်မိုးရောင်နီကဆိုင်ကယ်မှောက်သွားမိုးတောက်ကပျောက်သွားမှာဟာဆက်ရှင်အောင်တက်သွားပြီနော်နမ်းမေစင်အဟုတ်တယ်လူချင်းချင်းတော့မှာပါ7:25မနေ့ဖြန်ဟုတ်တယ်မန္တလေးဘက်မှာမိုးရွာနေလို့ပြောတယ်ဂယုဆိုင်ကြပါရှိရလူအကောင်လုံးနော်ခိုင်မာမနော်ခိုင်မာဝင်းဟော Instagram မှာလည်းတင်ရမယ် Instagram မှာလည်းမတင်ပြဘူးကျွန်တော်နည်းနည်းအလုံးရှုပ်နေလို့TikTok တနည်းငါးကလောက်မဆော့နိုင်ပါဘူးညီမလေးရဲ့တခုဆော့ဖို့တောင်ပါလေအရင်တော့မဆော့ဘူးမဆော့ဘူးတငယ်ချင်းတွေဆော့ရင်တော့မဆော့ဘူးလို့နေလာဒါပေမဲ့ကိုလူတွေကဆော့ပါဆော့ပါပြောလို့သာဆော့ရတာတစ်ခါတစ်ခါဆော့ရတာလေခါခါဆော့ရမလွယ်ငါးခုဆိုပို့ဆိုငါးခုဆိုလေဟိုလောက်ယူရမယ်အချိန်9နာရီ6နာရီလောက်ယူရမယ်တခုတောင်တနင်္လာနေ့လောက်နေပါလို့ပြအောင်ဒီကြိုင်ကျွန်တော် page ကနေပြီးတော့ video ထူးထူးဆန်းဆန်းလေးတင်ဖို့ရှိပါတယ်မိုးတောက်ကတတိယပြီးရောရောင်နီကမေးသွားအောင်ပါလားအဲလာမှမကြည့်ပါတော့အေး7:53ဇာလန်တစ်ခါစားလောက်တောင်ဖြစ်သွားပြီမြန်းလားကိုကြည့်ပြနေမယ်ထင်းနဲ့ဖြူတယ် Instagram လေးအဲ
မိတ်ဆွေမင်းနီဦးမျိုးဦးညီအားလုံးကြိုက်တယ်အခုကားလေးတွေကိုကျေးဇူးတင်ပါတယ်မေဝေတို့မောင်နှမတွေအကုန်လုံးကို If you July phone မလီနာမည်ဩခုနခေါ်လိုက်တယ်လေမအီဆရာနေတင်တာမစားပဲနေတော့မစားပဲနေဟုတ်တယ်9နာရီတော့ကျွန်တော်ထီချင်းဆိုတစ်ခါမှမစားဘူးဒီချိန်ကြီးကိုဒါပေမဲ့ကျွန်တော်ကတာဝန်ယူပေးမယ်ဒီနေ့လုပ်ပေးမယ်လို့ပြောထားတဲ့အတွက်ဆင်းကိုလုပ်အောင်ပါဟုတ်ဆိုတော့ကိုတာဝန်ယူရတဲ့အဟာတခုပြီးမြောက်အောင်တော့လုပ်အောင်ပါအမှန်တော့ TikTok TikTok ရိုက်တစ်ခါတစ်ခါရိုက်ဖို့အရန်အားယူပါတယ်ကို့အတွက်ကလေးမလွယ်ဘူးနှထိုးအမျိုးတွေကပိုချောလာတယ်ကျေးဇူးတင်ပါတယ်နှထိုးကြီးကိုလာလဲပါအောင်မယ်လို့အကုန်လုံးနမ်မြင့်နွယ်မနမ်မြင့်နွယ်ကျွန်တော်နာမည်ခေါ်လို့မအတွေအကိုတွေထဲ့မခွင့်ရင် sorry ပါတခါကြလို့ရှင်ငယ်သားကြီးလားမသိလို့လေခက်လိုက်ခါကြလို့ရှင်မတွေငယ်တဲ့သူတွေကလည်းမတက်ခွင့်ကြိုက်ကြဘူးလေအဲကြောင့်မအစ်တဟီလာတာရို Oslo လာလဲမပဲတွေ့မယ်နော်မတန်တာမိုးသိပ်ငါ့အမြန်လီထဲဦးတဲ့ကိုယ်သူစေးအောင်အပေါ်အောင်မလေးမြန်တော့ငိုပြီးပြေးရလေစေးအောင်အောင်လို့မျိုးဟာလီထဲဦးဆိုလို့ရှိရင်ဟိုမင်းသမီးလေးဒါကြောင်းလားစာလေနေပါအောင်သူ့နာမည်မာရေမဆန်းဆန်းမော်ရေ copyright လေsounding view အပိနေရနော်ကျေးဇူးတင်ပါတယ်ချောပေါဗျာဒီနေ့တီရွှေစင်ဟာအောင်မခွက်တန်နေကြားနေပြီဆန္ဒပြနေပြီလားမသိမိတဲ့နေတန်တာမိုးသိမ့်ပဲရောက်သွားလေလီထဲအိုးလှုပ်လိုက်ဆိုပြီးတော့ခွက်တန်နေကြားနေရပြီဦးမျိုးသမီးလေးကအခုထတ်တိုးပြိတက်မေမတီခိုင်းတဲ့အနမယ်လေးလာလိုက်တာအော်ဒါရောက်ဒါရောက်တန်တာမိုးသိမ့်ရေလီထဲအိုးဆိုဒါရောက်ရှာပြီဒါရောက်လို့လှမရပါတော့ကြာနေကြမှာ live ထပ်လွှင့်ပါမယ်เนาะအဲ့ဒီကြမှာလာပါပါပြပြပါပါဆူဆူနွယ်တဲ့အိမ်မတိုင်းလုံးအားပေးနေကျေးဇူးတင်ပါတယ်ဖွားနေအမီကချစ်လို့တဲ့စောင်းနှင်းဖြူကျေးဇူးတင်ပါတယ်ကိုယ့်ရဲ့ဘိုက်စာနေဟုတ်မယ်ကျွန်တော်နေ့လေမနေ့ကသူကနေ့လေစာနည်းနည်းပြင်ဆင်တာကျွန်တော်ဒီနေ့အလုပ်မယ်ဆိုပြီးတော့စပက်ဂက်တီလုပ်မယ်ဆိုပြီးတော့အမျိုးတဲ့အမတီဖုန်းမှာကြည့်ပြုံးပလေးမှာပြန်ကြည့်အောင်မယ်ကြိုက်လို့ချိန်စုပါအမကြီး32မိနစ်ကျော်လို့တန်ပြီးဟုတ်တယ်ကျွန်တော်နိုင်ကွာဆိုပြီး32မိနစ်ဖြစ်သွားတယ်ချိန်ချင်း36မိနစ်40ဆိုရင်တော့ကျွန်တော်အောက်ဆင်းပါတော့မယ်ကျွန်တော်လည်းဗိုက်စာနေဘာမှမစားသေးအဲကျွန်တော်ပုံနေ၈နာရီထိုးရင်ပုံနေတင်တယ်အလို live မှာ live လွှင့်နေဆိုတော့ဘောနော်အဓိကကျွန်တော်တနေ့တနေ့ပြီးသွားတဲ့ fever လေးကြီးကျွန်တော်ကြားကျင်တယ်ကြားကျင်တယ်ဆိုတာအခုဆိုကျွန်တော်ပုံနေလိုက်တနေ့ဒီနေ့ဆိုဘာဖြစ်တယ်ဘာဖြစ်တယ်အဲ့လိုမျိုးလေးရေးကြရပါဘောနော်အဲ့ဒါလေးတွေကဟိုအဓိကကျွန်တော်ရဲ့ဟိုပြောရလို့ရှင်ပီတိပဲဗောနော်ပီတိဆိုတာအခုတနေ့ကျွန်တော်တို့စေးနေဆိုတာကလေခိုင်ကြလို့ရှင်ကြည့်တော့ဖက်နေပြီးွားရမယ်တခါချင်ရိုက်ရတာရလေအရင်ပင်မနေကျွန်တော်ဆိုရင်ဒီကားမှာမှောင်ဖြစ်တဲ့တူဟိုအရင်ထက်နှစ်ဆလောက်ကရဗောနော်အဲအကြောင်းမို့အရင်နဲ့မတူ၈နာရီပုံနေရှာရရအောင်တင်နေရအောင်ဟိုဘယ်လိုပြောမလဲကောမတီရအောင်ပြန်နေ reply နေလုပ်တယ်ဆိုတာဟိုဘယ်လိုပြောမလဲအဲ့လိုဗောကိုယ့်ရဲ့
လုပ်ခဲ့တဲ့ဟာလေးကိုပြန်ပြီးတော့ပီတိဖြစ်ချင်တာပေါ့နော်အဲအကြောင်းပေါ့ပါအဲကြောင့်ဒီရပိုင်းကို live တွေ့လင်းနေအပေါ်ကိုကြည့်ပြီးပြောအောင်ညီမလေးအစင်းစဉ်းစားနေလေးဘာပြောအောင်မလဲဆိုတော့အဲ့လိုမျိုးလေးပေါ့နော်အဲအကြောင်းပေါ့အခုဇလန်းစားလွင်နေရ၈နာရီဆိုပုံတင်နေဘာလို့ပြန်ကြားချင်တာပေါ့နော်ကိုလုပ်ခဲ့တဲ့ဟာလေးကိုအတိမတ်ပြုတ်ပေးရဆိုတော့အရာလေးကိုကြားရရင်ကိုကျွန်တော်ရဲ့ပီတိကအဲ့ဒါပဲဆိုတော့အဲကြောင့်မို့ကျွန်တော် live ဒီအပိုင်းလွှင့်နေတာစိတ်တယ်ပုံတင်နေတာစိတ်တယ် post တင်နေတာများတယ်ပေါ့နော်ကျွန်တော် page မှာရောအဲ့လိုမျိုးအဲကြောင့်မို့အမေအပိလေးပါတယ်ဒီမှာ phone တော့လုံးပေးရောဝိုင်းလို့မထင်ဘူးခုနရွှေရင်ဟာတဲ့အောက်မဘာကြီးထူနေတယ်ချက်တော့ချက်နေပြီအဲကျွန်တော်သွားရမယ်အဲကျွန်တော်နမှုဆိုအချိန်လွန်တော့မှာဆိုတော့အောက်မှာကိုကထူထောင်နေပြီဆိုတော့အကိုတောင်းဝင်ယူပေးတာရဲ့ဟာကိုပြီးဆုံးအောင်သွားလုပ်ပြရအောင်မယ်ဆိုတော့တတနောက်မှကျွန်တော်စကားတွေအများကြီးဆက်ပြောပါမယ်ဒီနေ့တော့ဒီလောက်ပါပဲနောက်ရကြမှာကျွန်တော်ไปยาสาเนี่ยตะตาตะตาบ๊ายบาย